ပါတီစုံဒီမိုကရေစီစနစ်ကိုတကယ်လိုချင်လို့ရှိရင်ပူးပေါင်းဆောင်မှုကလိုပါတယ်အဲ့ဒါလို့မှဆိုလို့ရှိရင်ကျွန်တော်နိုင်ငံမိုးချအောင်မြင်ရမယ်ဗျာကျွန်တော်ဒါပြောရပါတယ်ကျွန်တော်သဘောထားပေါ့ဗျာဒါကျွန်တော်ပြောပြရစေမြန်မာပြည်သူပြည်သားများအားလုံးလည်းအောင်မြင်ကြပါစေဗျာနော်အစစတိုးတက်အောင်လုပ်နိုင်ကြပါစေလို့လည်းကျဆုမကောင်းတောင်းပါတယ်ပါတီစုံဒီမိုကရေစီကိုယုံကြည်တယ်ဆိုလို့ရှိရင်အားလုံးပူးပေါင်းဆောင်ရွက်ပေးကြပါလို့လည်းကျွန်တော်ပြောလိုပါတယ်ဗျာပြောချင်တာတော့ဗျာရုရှားသမ္မတကြီးမစ္စတာဗလဒမီတာပူတင်နဲ့ဘယ်လိုလဲသမ္မတနိုင်ငံသမ္မတကြီးရဲ့လူကရှန်ကိုရဲ့ဖိတ်ကြားချက်ရတရားဝင်ချစ်ကြည်ခီးသွားတာပါသူတို့ကတရားဝင်ဖိတ်တဲ့အတွက်ကြောင့်ကျွန်တော်တရားဝင်ချစ်ကြည်ခီးသွားနေတာတော့ဒါနိုင်ငံအတွက်အင်မတန်ကောင်းတဲ့ဟာတစ်ခုဖြစ်ပါတယ်ဗျကျွန်တော်တို့ကသွားတဲ့ခီးစဉ်နှစ်နိုင်ငံလုံးမှာပဲကျွန်တော်တို့နှစ်နိုင်ငံပူးပေါင်းဆောင်ရွက်နေပေဒီကျေပြတ်စွာကျွန်တော်တို့ဆွေးနွေးဆောင်ရွက်နိုင်ခဲ့တယ်အထူးသဖြင့်စီးပွားရေးနဲ့ပတ်သက်ပြီးပူးပေါင်းဆောင်ရွက်ကိစ္စရပ်တွေပေါ့နော်နှစ်နိုင်ငံအပြန်အလှန်ကူလူသွားလာရေးအတွက်တိုးချဲ့ဖို့ဆိုတာအထူးသဖြင့်ခီးသွားကဏ္ဍတွေတိုးချဲ့ဆောင်ရွက်ရေးပေါ့ဗျာနောက်တော့ကပညာရေးနောက်သိပ္ပံနဲ့ဤပညာနောက်ကျန်းမာရေးနောက်အားကစားရေးချင်းမှုဥပဒေနောက်ကာကွယ်ရေးဆိုင်ကိစ္စတွေဒါတွေ level တွေအခြေပြပြကျွန်တော်တို့ဆွေးနွေးနိုင်ခဲ့တဲ့ပြင်မြန်မာနိုင်ငံရဲ့နိုင်ငံရေးဖြစ်ပျက်ပြောင်းလဲမှုအခြေအနေတွေရှင်းပြသူနှစ်နိုင်ငံလုံးကဒါအားလုံးလက်ခံပါတယ်နောက်ကျွန်တော်ရုပ်ောက်ပဲလုံးမအခြေအနေတွေကျွန်တော်ရှင်းပြတော့သူတို့ဒါလည်းအားပေးထောက်ခံတဲ့အကြောင်းသူတို့ရှိကကိုယ်စီလေလွှတ်ပြီးတော့လာပြီးတော့ရုပ်ောက်ပွဲမှာအကဲလာပြီးကြည့်ပေးမယ်အကြောင်းနဲ့ဒါသူတို့ပြောတာရှိတယ်ပိုကောင်းတာတော့နှုတ်တစ်ဖက်ဒီတွေ့ဆုံခြင်းအပြင်ယုံကြည်မှုတွေအများကြီးရခဲ့တယ်ဗျရုရှားနိုင်ငံရောဘီလာရုစ်နိုင်ငံရောနောက်သူတို့နိုင်ငံမှာရှိတဲ့ပြည်သူတွေရောမြန်မာနိုင်ငံမှာစိတ်ဝင်စားတဲ့တော်တော်ဖြစ်လာတာကိုကျွန်တော်တွေ့တယ်ဗျဒါကကျွန်တော်တို့ရဲ့နိုင်ငံတွေအနာဂတ်တွေကောင်းတဲ့လက္ခဏာတစ်ခုပေါ့ဗျာနောက်တစ်ခုကလည်းပါတီစုံဒီမိုကရေစီရုပ်ကပဲလုပ်မှုလို့ကျွန်တော်ပြောကြတာရှိတယ်ဒါကျွန်တော်တို့ခိုင်မာလုပ်မှာပါပါတီစုံဒီမိုကရေစီစနစ်ကိုတကယ်လိုချင်လို့ရှိရင်ကန်တော်ခေါ်စားလုပ်နေတဲ့ပူးပေါင်းဆောင်မှုပဲလိုပါတယ်အဲ့ဒါလုပ်မှဆိုလို့ရှိရင်ကျွန်တော်နိုင်ငံမိုးချအောင်မြင်ရမယ်ဗျမိုးချအောင်မြင်အောင်ကျွန်တော်ဒါပြောရပါတယ်ပြည်သူတွေဒါကျွန်တော်ဒါလေးတော့ကျွန်တော်ဘက်ကသဘောထားပေါ့ကျွန်တော်သဘောထားပေါ့ဗျာဒါကျွန်တော်ပြောပြရစေပြည်သူများတင်ပါတယ်အားလုံးအဆက်သက်ရအောင်မြင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျာမြန်မာပြည်သူပြည်သားများအားလုံးလည်းအောင်မြင်ကြပါစေဗျာနော်အဆက်သက်ရတိုးတက်အောင်လုပ်နိုင်ကြပါစေလို့လည်းကျဆုမကောင်းတောင်းပါတယ်ပါတီစုံဒီမိုကရေစီကိုယုံကြည်တယ်ဆိုလို့ရှိရင်အားလုံးပူးပေါင်းဆောင်ရွက်ပေးကြပါလို့လည်းကျွန်တော်ပြောလိုပါတယ်ဗျာ